YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဒီသားရောက်တဲ့ကြိုးစားလေးရတာနိုင်ငံခြားလည်းအခောက်အခါကရောက်တယ်ဗမာအချိန်ကြီးကလည်းမအောင်မြင်ခဲ့ဘူးဒီချိန်တက်ချူပီပီလောက်တော့မှပဲအဆင်ပြေတော့တယ်ဝေးအတွက်လေဒီသားရရတန်မှုအရှိဆုံးရပါပဲဒါပြရလိုက်ချင်မှာကိုဝင်းင်းနဲ့ဖို့လို့ပြီးတော့လည်းစေကူဖို့လိုရဲဆိုရှင်မြေကိုခေါ်လာခဲ့ပြီလားကိုဝင်းင်းပြေးရဆိုတော့ဒါလည်းရှိရှိလို့ရအောင်ဒီလိုဒီမိမိအကြောင်းလေးဒါလေးတွေပေါ့ဆောင်တော့အခုကခီးကြီးမလို့မလို့ပြန်နေမှိုက်နေဒီလိုက်ပဲဆိုတော့ခုံသွားရပါဘူးခေါ်သွားလိုက်တော့ဟိုမှာစုခံလိုက်မယ်ဒီနေရာတော့ရှိမှာပေါ့ကိုယ်လည်းဘာမှသိမကြောက်နေတော့မယ်ဟိုရေးကြောင်းစီဖုန်းနဲ့ဆက်တော့ဟယ်လိုဟုတ်ကဲ့ပါဆရာဒီညောက်အပီးလုတ်ပေးရမယ်ဟုတ်ကဲ့ပါဆေးချပါဟုတ်ကဲ့အဲ့ဆိုကလေးညအပီးလုတ်ပြီးတော့ပို့ပေးလိုက်ပါမယ်ဟုတ်ကဲ့စိတ်ချပါဆရာဟုတ်ဝေးဟာပါမှာဝေးအတွက်နောက်ပိုင်းလေဒါဒေတာဆက်ဒေတာဆက်ဘာလို့ပေါ့လဲကိုဝေဆောင်မိခင်ရဲ့ဆို
သက်ဝဝရှူဖို့လိုတယ်။ကိုအသက်ရှူတာဝါမှာ။ဟောရဲ့ကလေးကအောက်ဆီဂျင်ရမှာ။လေတန်းဆက်လေတန်းဆက်ဆိုတာဒီကိုတန့်ပြီးတော့အောက်ဆီဂျင်ကိုထုတ်ပို့။ကလေးတယောက်ကအပြင်ရောက်လာလို့မတန့်တဲ့လေရှူမိရင်ရောဂါကိုရလိုက်တယ်။အဲ့တော့ဒီဆက်ကလေးကလေကိုတန့်ပြီးတဲ့အပြင်အောက်ဆီဂျင်ကိုမှထုတ်ပေးတယ်။ကလေးလေးဟာလုံလောက်တဲ့အောက်ဆီဂျင်မရဘူးဆိုသူ့ရဲ့အုံနောက်မှာခင်ဗျာနှီးကွေးတယ်နောက်တစ်ခုပေါ့ပေးထားတဲ့စီမမတော့ရမယ်နော်အဲ့ဒါမေးလို့မရဘူးနော်စိတ်ချမယ်နော်ဟုတ်ကဲ့ပါလားဝင်းရဲ့တခါလေဟုတ်ရတယ်မောင်စီကချင်းကြီးနေပြီတော့ရမယ်နော်ဘာပြီးတတတာဟယ်လိုအင်းရပြောစရာပါဟုတ်ကဲ့အင်းရပြောမိရတာပါဆက်ပြောနေပါလေအင်းမဘာတမမရှိရှင်ဟိုကျမပဲလာခေါ်ပါမယ်။သမီးလေးချင်ဒီလိုနေသေးလဲမသိဘူးနော်။ဒီကဘာလဲဆိုတော့ဘာလို့လဲဟာ။ဟုတ်ကဲ့ဆရာမကျမအခုပဲလာခဲ့ပါမယ်။မတည့်တဲ့စာရေးစားလို့စာစိတ်တင်သွားတဲ့ဘောဖူပိုက်စင်ဖြစ်တာပါ။ဆိုရင်ကြလို့ရှိပါဘူး။ပြေးတယ်။စိတ်မပူပါဘူး။ဒါပေမဲ့ကလေးကဝင်းသွားတာတော့တအားနိုးနေတယ်။တောက်စီလေးပြေးလိုက်မယ်။အားစီလေးထုတ်ပြေးတယ်နော်။ဆရာ၊သူကဘယ်နဲ့ပါပြန်တဲ့လို့ဆရာ။ဟယ်လို။ပြေးပြော။အေးလာမယ်တော့လူနာကြောက်ရှိနေပြီ။ပြီးပြီပြီးပြီ။ဘာဒိုင်ကင်းရှော့ဆိုရေးကြည့်တယ်လေ။အပေါ့လို့မဖြစ်ဘူး။ဒီတူတူကိုဆိုင်ကရရေးကြည့်တယ်။ခုလာခဲ့ပြီပြီပြီလေဒါပဲလိုအပ်တာရုပ်သာပြေးတာပဲဆက်မလိုအပ်တာရေးတာပြီနော်အဲ့ဒီအဲ့တိုင်းလုပ်ပြီးတော့ခုညိုလာမှာတော့ရေးကြည့်လို့မိုက်ပေးပဒီထိုးရပါလို့ခရီးသေးချင်ရဲ့ခြေရောက်နေပါစိတ်ချရဲလို့ဆရာမကပြောပါဘူးကျွန်မပြောတာပါဆရာမကြောင်တော့ဟုတ်ကျွန်မမတည့်တဲ့စီတင်းတင်းထထပြောထားရတယ်ဘာဖြစ်လို့ဒီလိုဖြစ်ရလဲဆရာအမမပြောတယ်လို့ဖြစ်မှာပေါ့အမပြောတာဒီစောက်ထဲမှာရေးထားမှာလေကောင်းပြီအဲ့ဒါဆိုလို့ရှိရင်ဆရာဝန်ခန်းထဲမှာတာဝန်ကျတဲ့ဆရာမကိုခေါ်ပေးပါကျွန်မသူနဲ့စကားပြောမယ်ပြန်လို့ပြလိုက်ခဏပဲ။တခြားဘယ်မှမသွားနဲ့။ကလေးစင်းလာအများဆုံးပို့ဖို့လို့နောက်ကျတော့လို့ဖြစ်တယ်။ဟုတ်ကဲ့ပါဆရာ။ကျမကဆရာဝန်ကြီးကိုကလေးကဘာနဲ့ဘာပလက်မတည့်ဘူးဆိုတာပြောလိုက်တာ။ဆရာမကြားတယ်နော်။ဟုတ်ကဲ့ပြောလိုက်တာကိုကြားပါတယ်။အဲ့ဒါဆိုဆရာဝန်ကတောင်းအောင်ရှိမှာ။အဲ့တော့ဆရာဝန်ကြီးပုံဆက်ပေးပါ။ကျမတို့လည်းဆရာကြီးကိုတော့ချက်ဖုန်းခေါ်နေရတယ်။ဒါမဲ့သူစက်ပိတ်ထားတဲ့အတွက်ဖုန်းကလုံးဝခေါ်လို့မရဘူး။ဆွေးရတယ်ကျွန်တော်လည်းစိတ်မချဘူးကွာကိုယ်တိုင်လိုက်ဖို့ပဲနော်ဒီကိစ္စကကျမ်းမာရေးဌာနကိုဆိုင်ရမှာဟောဟောအမဖြစ်စင်ဘူးကွာဟောလုံးဝဖြစ်စင်ဘူးဟောပြဿနာပါဟိုင်တော့ဒီဟိုင်တော့ဟိုအော်လူနာရဲ့ငါဘယ်နဲ့ register address စာလို့ဒီမှာ data ရှာလိုက်ပါ။အဲသူချင်းသွားပြီးတောင်းလာမယ်။ကဲပြ။ဟုတ်ကဲ့ရှာလိုက်ပါဆရာ။ရန်ကင်းမြို့နယ်ပေါ့ထော်လို့ရေးထားပါ။ကျန်တဲ့အိမ်နံပါတ်နဲ့လေးစာရေးလို့ပါမလား။ဟုတ်ပါ။ဟုတ်။ဘယ်လိုလုပ်ရလဲ။အမင်းတို့ကဘယ်လိုမှားထားလဲ။လူနာရဲ့ address ကိုအတိအကျမှတ်ထားပါလို့ပြောတယ်လေ။ဖုန်းနံပါတ်ကငါတောင်းခိုင်းထားတယ်။ဒီဖုန်းနံပါတ်ကမှတ်ခိုင်းထားတယ်လေ။အဲဘယ်လိုလုပ်လဲ။ဟမ်။အခုလိုမျိုးပြဿနာဖြစ်လာတော့ငါဘယ်လိုလုပ်ရမလဲ။တော့ပေါ့ရကွာအဲ့ညိုနေကြီးအကျယ်ကြီးပဲအကြီးပဲငါဘယ်လိုလိုက်ချာလို့ရအောင်လဲဘယ်လိုလိုက်ပြီးတောင်းမှန်းမလဲဟမ်အာ
เสียเฉยๆฉินนี่ก็ยောက်တော့เสียคู่တော့ไอ้มาลั่นๆซั่นๆมาเลยจนตาเลยอ่ะเสียรู้เกลือตัดชินนังเงี้ยอ่ะถ้าเจ้าเนี่ยจนเสียเอาเจซุสัตว์ชินนังเงี้ยลาตลอดเสียอ่าจ๋าบาเลยไม่รู้ว่าอย่าจะเปลี่ยนต่ออย่าเลยเบยุบาเนี่ยเสียเอเสียรู้ตอรู้จนตาเลยตัดชินนังเงี้ยอ่ะถ้าเจ้าเนี่ยจนเสียเอาเจซุสัตว์ชินนังเงี้ยลาตลอดเสียแล้วขันไปบ่าเนี่ยไม่รู้อย่าอย่าเลยไม่รู้บาเลยเค้าเนี่ยอ่ะถ้าจนตอเลยโ
ဲ့ဒါပြန်ယူတော့ပါဗျာဘယ်လိုတော့ကျွန်တော်တို့ကြာမလို့ဆရာရဲ့ဆရာပစ္စည်းကိုလက်မခံနဲ့ဆရာရဲ့ပြင်နာပုံလေးစားတော့ကျွန်တော်လက်ဥချီကြတော့ဗျာဆရာကြီးနဲ့လက်ဥချီလို့တော့ပစ္စည်းကိုတော့ကျွန်တော်ကခင်ဗျားကတော့လောက်အောင်ထိုက်တန်နေတဲ့ပုံကူးပုံကူးကိုယူစားတာလေအဲ့တော့မလို့ပါဘူးလားကျွန်တော်ကခင်ဗျားအသိမှတ်ပြုတ်တော့ကျွန်တော်ကျေးဇူးတင်အဲ့တော့ဒီပစ္စည်းလက်ပြန်တော့ကျွန်တော်လက်ပြန်လို့ရမယ်နော်အဲ့ဆိုကျွန်တော်ခွင့်ပြုပါမယ်ဟုတ်ပါတယ်ကုန်ထမ်းတဲ့လူပေါ်ရလို့ရှိရင်အများဆုံးဆုံးရှုံးရမှာစမ်းအိတ်တပိဒီလိုဆရာဝန်တယောက်ကပေါ်ရလို့ဆုံးရှုံးရမှာလူအသက်တချောင်းဆုံးရှုံးရအဲ့ဒီလူအသက်တချောင်းပြန်ဝင်လို့လည်းမရဘူးအစားထိုးလို့လည်းမရဘူးဟယ်လိုမဝင်ဟုတ်ကဲ့ဝင်ပါအော်ဟုတ်ကဲ့ဆရာရှင်မောင်နှမဟုတ်ယောက်ျားရှိလားဟုတ်ရှိပါတယ်ရှိပါတယ်အဲမနှုတ်သေးဘူးဆိုရင်ခဏနှုတ်လိုက်ပါရည်ကြည်တဲ့ကိစ္စရှိလားဟုတ်ကဲ့ရှင်ခဏလေးကန်တော့ပါနော်ဟုတ်ကဲ့မောင်ဟင်းဟောင်းဆရာကြီးဆရာဖုန်းလာတယ်ညဆရာကြီးဆရာဖုန်းဟုတ်ရောရှင်ကျွန်တော်သိပါတယ်ဆရာကြီး Okay ဆရာကြီး Okay ကျွန်တော်နိုင်ဝဲတို့ရောက်တော့ရောက်ပါဆရာဟုတ်ပတော်တော့ပဲ။ဟုတ်။ညနေရဘာဖြစ်နေတာလဲ။ဘယ်ဘာဖြစ်နေတာလဲ။ဟမ်။အာမစိတ်ပူပြီးရှောက်တွေးနေပါလေ။စိတ်အေးထားပါ။ဘာမှမဖြစ်ဘူး။အရေးကြီးတာဘိုက်ထဲမှာလို့ခလေး။မောင်တို့သားတွေအရေးကြီးတယ်။ဘယ်လိုဆက်ရမလဲ။နော်။ဆရာကြီးနဲ့တွေ့ပြီးတော့လည်းချက်ချင်းပြန်လာကြမယ်။ဘာမှစိတ်ပူ။ဟာ။ဘာမှမ ဆရာဝန်တယောက်လုပ်နေတယ်။ဒါတော့ပေါ့ပေါ့ဆဆနိုင်တဲ့ဆရာဝန်ပြောဘလို့လို့ပြီးခလေးစိတ်အိုးဖြစ်နေ။ຢာရုတိုးပေးဖို့ဘလို့လို့ပြီးဖြစ်မလဲ။ຢာရုတိုးကမကိစ္စကိုပြန်စင်းစား။လုံးဝပြန်စင်းစား။ဖိတ်တယ်ဖိတ်တယ်
ဟေးနောက်ပြီးတော့မောင်ရဲ့စိတ်ကူးသားကိုအတိုက်တန်းမှုဒီကျန်လာတာThank you.
ဆရာဟုတ်ကဲ့ပါဟိုညာလေးလေးခလေးလေးတယောက်ရတာနဲ့လေအများယုံတတ်ပါမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာအော်တိကျတယ်ဟိုအလုပ်ကြီးလေယုံမှာအလုပ်များမှလည်းသိပါတယ်ဒါပေမဲ့လေခလေးရလီလာတာရပြီပဲလေဘလို့မှကိုယ်ဝဲမရှိတော့လေဘလို့မှထားပြလို့မဖြစ်လို့ပါဆရာရဲ့ဟိုဟုတ်ကဲ့ဟုတ်ကဲ့ဟိုအလုပ်တချို့တစ်ခါကိုလည်းညာလေးအိမ်မှာပဲလုပ်ပေးရစင်နော်အော်ရပါတယ်ညာဘအေးပြတ်တာတော့ရပါတယ်ဆရာရဲ့ကျော်ရတဲ့ပေးမယ်ကောင်းလားဗောဆရာရဲ့ဟိုဆရာကောင်းလို့ပဲစီမားကဆရာဆရာ sorry နော်ဆရာဟိုဖုန်းလွတ်ကြသွားလို့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါပဲနော်ဆရာပြီပါဆက်ဘူးကံဖြစ်လားဒီလိုပဲဖြစ်အောင်လုပ်ရမှာပေါ့ကွယ်အခုမိမကျန်တော့စောစောပြန်ရဲ့ပြီနော်စိတ်ချအတတ်နဲ့တော့စောစောပြန်ရဲ့ဟုတ်ပြီနော်ကရာကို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 သမီးကြီးတောင်းတော့တာမဟုတ်ပြောချင်ပြန်လာတာပြည့်စုံဖြေပြီးလိုက်ပါလေညာဟုတ်ပါတယ啊ใช่ป่ะเลยจม่าแลဖြတ်ตัวเองเนี่ยดิตุ่ยเลยลาซวยไล่ตาจม่าไตปิอย่างถึงนะตะมี่อันนี้ก็เจซุติเนี่ยโลပြောไล่เลยตะมี่อ่ะเจซุติมาเหรอคลีเนี่ยตัดหน่อยล่ะคลีเนี่ยไม่รู้ขอเลยกินญาผิวเนี่ยญาผิวอ่ะนัมเบอร์เนี่ยหน่าลูเนี่ยแหละยังช้อดาเว้ยจี้อ่ะอามีเนี่ยดูเลยขอเลยเราပြောနေบ่ท่าเนาะไอ้ขอเปียตะคุกๆจุยมาเนี่ยอ๋อได้ป่ะเนี่ยมาจม่าเนี่ยตั้วจ๋าเลยชื่อลูกก็มีหน้าดีหน้ามานี่ล่ะซะเลยหูมีหน้าไม่ติมะล่ะไม่ติอูดีหน้าอ่ะเลยไอ้นัมเบอร์3ยามรีแลนหูด้อมเหมียเล้งงสว่าตู้นี่เป็นหน้ามาเลยไม่ติบาดิซะชื่อโดนไม่ติพอตรงอ่ะเลยตัวตะดิ้นเสร็จแล้วมาจอดอ่ะค่ะคลีดิ้นเดียวอยู่ชื่ออูอ่ะอลุชอบฉินมั้ยยาเล้งหนูค่ะมาตอกอ่ะมานะเนี่ยตุ้มอยู่ล่ะโอ้มายังดีแล้วหลบลําดิอืมหลบผู้บ่าวมัมม่าเองนอนชิเกเลยมัมมี่ตาโกงาไม่ซิถ่าวไหลตุ้ยไอ้โกงาแม่เนอคิดถึงนิมากะแอคซิเดนท์ဖြစ်ပြီးဆုံးတော့โอ้มัมม่าตาลิเตียงไม่ရှိမမျိုးတန်းလိုက်ကိစ္စနဲ့နေဦးလိုက်သွားရင်တားလို့မတတိလစ်သွားတာနေရနေပြန်ကုန်မဲပြန်ရအောင်တားလေးကနေမကောင်းဖြစ်လို့စိတ်ကောင်းအောင်သွားပြတော့သွေးလုံးတုတ်ကိုရောပါတယ်စီယုံလည်းရောရောအားကျွမ်းမတားလို့ပြလိုက်ရတယ်ซึมก้าวได้มาเลยจริงๆแล้วตาเนี่ยมีเราชื่อเลยนี่ตะนี่คว้าออกมาชื่อว่าดิตาเลยสวยนอกไปเลยเพคลีอยู่ไว้ตรึๆกูตาตะมีรู้ตบท้าพี่มักคลีอยู่ยังจิตตาอะไรจําหมดเลยมัดดิลุกผู้ยวยไล่ตาบ่คลีดิอลุสตาไม่เก็บบัวเนี่ยนิสัตซ้อมเลยพี่น้องคลีลีรู้ยีอ้อมกว่ากว่าทิ้งไปเนี่ยไอ้ลูกของหมอตีจินน่ะก็ตีใจตามากูมาทําไมเลยพอเดียวแท้ป่ะสมิตาจินแล้วไม่ใช่ป่ะโหตะล้ออ่ะเลยมาตังยินเจ้าก็มูโจจ้องพ่นได้ตัวอกุญตองเรามาမအကူဆရာမညတော်ပြီးကုလုပ်ပေးသေးတာငွေကြီးကအဓိကမဟုတ်ပါဘူးမတကွေတကားဆိုတော့ငွေကြီးမလိုပါဘူးခလေးလေးနဲ့အတူမရောက်ပဲဆရာနဲ့အဲ့ဆိုအဆင်ပြေရပါမယ်တ
သမီးကြီးကိုလည်းအမစာပြပေးလို့ရတယ်အမတယောက်ထင်းနေရဲဆိုတော့မနေ့ကစာပြီးတော့ညာလေးကိုအိမ်အမကြောင်းလာမှာနော်ထားစုမောင်မေကိုအလုတ်ခတ်လိုက်ပြီပေါ့ဟာလာကျေးဇူးတင်လိုက်တယ်ညာလေးမောင်မေကလေအဲ့မိခင်ဆွဲပွားယူအရန်လို့ချင်တာခလိလိနဲ့ပဲမောင်မေကအတူတူနေချင်တာညာလေးညာလေးရဲ့သားသမီးတွေကမောင်ဝေဝမ်းနဲ့လွေမွေးရတဲ့သားသမီးတွေသဘောထားပြီမောင်ဝေဆက်ရှုပ်ဟာဒီမိသားစုလေးနဲ့မဟုတ်ရအတူတူနေရတော့မှာဆိုတော့ဒီမိသားစုလေးရတယ်မဟုတ်ရမိသားစုလေးသမီးကြီးနဲ့အနီးကပ်နေရမှာဆိုတော့ဟိုသမီးရဲ့ဝေယဝိစားကိစ္စတွေပြင်သူ့ကိုဆုံးမနိုင်တဲ့အခြေအချင်းလည်းရှိဖို့လိုအပ်တယ်ကိုယ်မဟုတ်ရဲ့ပြုမှုပြောဆိုပုံမျိုးကြီးရအစင်းနဲ့ရှိရသေးလားဟိုခလေးဆိုတာမျိုးကလည်းအဲ့လိုအပြုမှုလေးကအစကုဆွတ်တတ်တာလေကိုရဲ့ဟွန်းပြီးတော့လည်းအကျင့်စာရေးတာပဲလည်းစိတ်ချရတယ်သူရဲ့ငှပုံတင်မိတူတွေရောရဲစခန်းထောက်ခံစာရောအားလုံးညာလေးကိုပေးထားလားခလေးသူ့အမညာလေးနဲ့ဆက်ဆံမှာဆိုတော့ညာလေးအဆင်ပြေဖို့ရည်စီပါတယ်လောလောဆယ်အဆင်ပြေသွားတာတော့ကုလိုချာမှာသမီးရမေးတော့ပါလို့နေပြီဖကောမင်းနေဖို့မအောင်အေးတိုင်အာတိုင်မလေးကိုတို့ဟာတို့လည်းပါငါလည်းလက်မအားဘူး။ဟေး။သမီးချင်တယ်။ကိုခရင်ကိုကြားလို့ရတယ်။ဒါပြလို့ဒီကျွန်မဘာလို့ပြရမလဲ။ခရင်လေးအောက်ရတော့ချောချတဲ့ကောင်။မမရောက်ခင်သူကဆိုးပြီးတော့ကြိုရောက်ချင်တာ။အော်အချင်းချင်းကမလား။နေရဘလို့လဲ။မယူသေးဘူးလား။နေပါရဲ့ငါတန်ကအပြိုးကြီးပေါ်နေပြီပြသေးတယ်။ယောက်ျားအလုပ်ခလေးလုပ်နေတယ်ရှုပ်ရတဲ့တိုင်းတစ်ခါလေအဲ့ဒီယောက်ျားနဲ့ကတော့ကစားဖြစ်နေတီးရခံရသေးတယ်။အဲ့တီးခံမှာပေါ့မိသားစုတန်ရောစင်ဖြစ်နေပြီတော့ကာ။အတီးခံနိုင်လို့ကောင်းတာပေါ့တီးမခံနိုင်လို့ကွဲတာပြေတာလေ။ဒီဟိုငါတို့ခံနေရမူကြောင့်တီးရမှာ။ဒီရလေသဘင်တကောက်ကြီးလောက်ရှိတဲ့ကောင်မလေးလေဘာဖြစ်လို့အဲ့ဒါသူ့ကိုများများပွဲဝါးတာဖြစ်တာဘာဖြစ်ရတာလဲခလေးတော့မရောက်ရနိုင်ဘူးလားတက်ပါလေဟမ်ဟာအခုကောင်းဆောင်ရှင်ဝင်လာရတယ်သူငါဒီရရနေမှာပေါ့ငါမင်းစွန့်နေတာကူရှိပဲသူဟဲ့ဒီရင်ဝင်လာငါသိတာပေါ့ဟဲ့အခုဟာပရာမမို့အနံ့အဲ့ရင်ဝင်အရန်သေးတရားရှားလဲရှားတယ်ငါအရန်တိုက်တဲ့ရေဝင်မှုလို့ငါမှတ်မိနေရဟာဟေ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 ာအာခလေးစီရကြတာနေမှာပါခလေးပေါင်နာနဲ့နေရောလိုရှင်းနဲ့ရေရောခေါင်းချော်နေနဲ့ညနေရောနေရနေမှာပါငါလည်းအလုပ်သွားကိုကိုကလည်းအလုပ်သွား
把米养来江庄上，打了几个龙须肉，哎，可累挺苦了。俺们老等那面来看啊。等那面说么讲啦，嘿，可累啊，又该给哪不？俺爷爷给哪不？嗯，哎呀，这东西，你呀，俺老多，嗯，可累呀，江庄，光看别呢，你嘛不都忙些嘛，你多嘛别了嘛。咱母羊肉里面的钱呢？阿妈嘞，你伢嘞，不是还没去江边捕鱼呢？哥哥啊嘞，你打手得吃的，俺哥哥来养鱼的，你打手都开养吗？哥哥啊，老妈妈好捕。俺说那不一样，俺谁捕鱼了？给，老早我听你的，你话我不给，你俺来来着。到门了。爷爷爸爸呢？爸爸妈妈呢？明明都拉着我弟，我不想表。别表么嘞？我弟又表么说，不走嘛不表他。我话嘞哈，弟考表来呢，送一天呢，啊，苦嘞弟又没送的。去啊，西瓜又来顺路呢，我让恁那边下你两弟。哎，你哦，可里不了样？那样，我等明天长点那边，打点拉拉去呗，是的呀。去嘛，老来啦。哎，走，你放假嘞？好个好个。好吧，我你多多交代下，别弄阿表了。我。家内，恁打理哦，恁没被逼啦？没被啊，林哥。被哈，俺路没压着，俺恁没离，弄到都太逼哦。哦，没把路太逼啊嘛嘞，你家家啥啥么嘞？我，俺在读嘞。把地上来读啊嘛嘞，没心没肾，叫人咯，恁把地上。你阿妹好，恁恁恁都读来吧，还读恁恁恁了？哎，人家口混嘞没读，恁恁读了些嘞，俺大家都也读完嘛，都包办了。还要背下子不热心？我批别人了。既然俺轮流对毛引擎的批嘛。阿妹嘞，我还乱跑的拍吧的，哎，对毛引擎的啊，苏路线，你轮流，你当初都怪那边你也嘛不，我打几条路线的，都配了公民大兵家先批嘛。嘿，你要对那边，我不要啥嘛嘞，慢慢标了。俺路线那么没样啊，俺是来搞嘛哩家的，俺嘛生活啥，俺几面能对吧？好吧，哎，你今天到底来了？我看到妈妈是你了，我先拿过来。哦，没给你过来啊？没过来，你妈什么家？俺老杜，你当时为什么不找他？你当时为什么不找他？啥嘞？你老家里去了？我叫不要了。老板嘞啊，连我都叫不了了。没，你那老家的老板吧？我的。家务。好了啦。嗯。你有地还有地方吧？你天天嘛喽，不然你嘛喽，先买点喏，弄个两片米喽哈，买个那么米呢哈。没事，有你别的，工农啊，别的做啦，如巴西如哎呀，会出来，你们对吧？我们来交钱，偏偏在那地方，俺再来霸道吧，阿妹。你偏西路线，偏到靠街吧啦，偏不是别的，俺们那边我们那边的。没对啊，嗯，俺是俺来做不对，都是俺来俺们对，哎呦，看偏啥偏话嘛的，哎呦，俺不上下来比，俺比妈来下高。阿妹，阿妈妈的。那现在养老婆，你帮我来做。我没有妈的，真的厉害点啦，现在都比。阿妹，哪的，别高兴啦，嘿。嘿，好吗？你又要变哪里？啊，顾客，哦，顾客，你今晚是干表家先？我给表吧。但明天的身体呀，哎，现在在顾客那年里 anniversary 要毕业。好吧，呀，这种没得的，还是比我们这样内流，没得的，那你到你老心里。
ညာလေးကလည်းသူ့မဂဇင်းကိစ္စတွေပါနေဆိုတော့သူလည်းမိနေပါပြီဗျကျေးဇူးတင်ပါတယ်ဗျာကံမြန်လေးကအလုံးရှုံနေကြတာဆိုတော့လေသတိမိနေမှာတင်ကြတယ်ဟိုကျမအဲ့အတွက်လေဟိုဟိုအညာမှာပိုးလေးတစ်ခုလောက်စီစဉ်ပေးခြင်းလို့ပါကျမကအိမ်မှာဝရဝိဆက်အားလုံးစီစဉ်ထားမယ်လေဟိုကိုခန့်ကကိုခန့်တို့ပတ်သက်တဲ့ message ပေါင်းပေးနေဖိလိုက်ပေါ့ပြီးတော့အညာကြမှာပဲမြန်လေးကိုအသိပေးပြီးတော့ subscribe လုပ်လိုက်မယ်လေဟာတိတ်ကောင်းတဲ့ idea ပဲဗျအဲ့လိုတွေးမျိုးကျွန်တော် Twitter မှာလည်းမဟုတ်ဘူးပြင်းနေပါလေမဟုတ်ဗျာအရင်ကျေးဇူးတင်ပါတယ်ဟုတ်ပါတယ်ကျမကသူများအဲ့လိုပြောနေတယ်ကျမလည်းအရင်ပြောတာပဲဟုတ်ကုကန်သူအိမ်တော်တက်ကဘယ်နှစ်လဲဥမာပြ၈နှစ်ဆိုလို့ရှိရင်လေပန်း၈ပွင့်လောက်မှာဟိုဖျောင်းနေဆိုလဲ၈တန်အဲ့လိုလောက်မှာဘယ်နှစ်လဲဟုတ်ပြီခမနဲ့တည်းလေ၈နှစ်ပါဟုတ်တယ်မဟုတ်ခမနဲ့မှန်တယ်ဘာသမီးလေ၆နှစ်ဆိုတော့အိမ်တော်တက်က၈နှစ်ပဲဖြစ်ရမယ်ချီးကျူးတယ်ရှင်အင်းအောင်တဲ့ရှင်တော်မလေးနဲ့များဘာပြဿနာမှမရှိရင်းနဲ့စိတ်ချမ်းသာရှိနေကြရနော်ကျေးဇူးတင်ပါတယ်ဟဲ့ဘာကြည့်နေလဲရဟဟမမြင်ဘူးလေလို့ကြည့်ပြကြရတယ်ဟဲ့နေ့ရောက်ရပဲသွားကြိုလိုက်ကွာကိုကန်ဟာကိုကန်စတဲ့မှာအေးချမ်းတဲ့ခြေရင်ရှိပါရဲ့နော်ရှိပါရဲ့ဘာဖြစ်လို့လဲဟာဟိုပြဿနာတစ်ခုဖြစ်တော့မှဆိုရင်အေးချမ်းနေတဲ့ဖြစ်ရှင်းပါနော်ကျမဟာလေဟိုအင်းအောင်တဲ့ရှင်ရဲ့ရှင်းနှစ်ကာလအယူကျမနှမျောလို့ပါကျမအခုပြောရတယ်စိတ်နှောင့်ရှင်းရှိပါရဲ့နော်ကျော်စီရောက်နေတာရောက်နေတာကြာပြီဟုတ်ကဲ့တနိုင်လောက်တော့ရှိခဲ့တယ်ခေါင်းပါလေခေါင်းပါလေမထင်းဝင်ဘူးပေါ့ခုတ်ခုစဉ်းစားနေတယ်ဘာစဉ်းစားလဲခေါင်းနီးလူကပြနေနေနဆုံးတန်ထွက်သွားဖို့လူတွေပြောတယ်ဘာမှအောင်လားညာလေးကတော့အဲ့လိုမထင်ဘူးကိုကစုံတယောက်နဲ့စကားလက်စုံကြတယ်တမင်စောပြီးတော့ပြန်လာလို့ဟောဘဝရဲ့ငါတို့ညောဆိုတယ်ကိုတို့ဘဝရှင်နောက်ဆက်ဖြစ်နေပါလို့ဒီလိုနေပူတယ်မှာခြံထဲမှာတစ်ခုခိုင်းထားတယ်ငါလေးကအလုပ်မထင်ဘူး
မဝေလာဇုံတယောက်နဲ့စကားပြောခြင်းတမင်အဖို့ခံပြီးတော့စောင့်နေလာလို့ဒီအဲ့ဒီမပြောင်းတော့ဟာဟဲ့ကျွန်တော်ပြန်မအောင်လာတယ်ဆိုတော့တော့လေတာလေပေါ့ကောင်ရှေ့ရှေ့နေသိပါကိုကိုတန်ရဲကိုဘာလို့ရှင်ကောင်းမှချင်တာမဆိုင်တဲ့ဒီမှာဝင်နေရမှာသူတို့ကရမ်းပြန်မှာကျောင်းဖြစ်စေကြီးကြီးတာကိုလိုက်တာကိုညာလေးကတော့ဆက်ခါပြန်လို့ညာလေးတော့မေးပြန်လို့ရှင်ဒီပန်းလေးကိုစောင့်နေပေးပေးပါဆိုလို့စောင့်ရ။ညာပြီးတော့သူကမှားသေးတယ်ညောင်းနေဟုတ်ကဲ့မကျေးဇူးပဲနော光看我对景路线都还帮我塞了吧都还帮我塞咋呗还帮我背他路还帮我塞了面用我来塞的用我来塞了面路哎也不我面塞啊你风能帮我们来下雨啊你在忙谁也不对啊不都说没没你吧呢我帮我考了面路塞几步你啊都把骗你呢不都你在追你呢把你弄呢哎呀那塞步哎也帮我塞你啊ก็ไม่ใช่หรอกจะพากูเอาข้าเนี่ยเตยวินเสร็จแล้วจะมาหาหามาไม่ผิดเลยเสียอลงปะกันเลยสักนิดคงไม่ยากอ๋อไม่มีมีมาเนี่ยเราสิ้นญาจารย์มากูเอาบาพี่น่ะสอสิ้นปัวจารย์มาไอ้สก็เลยลาเมินไม่มีญาเนี่ยไม่ใช่เสียไม่ใช่ปี้วะถามให้พอฮัลโหลฮัลโหลตามมาเพื่อนๆคุยกันด้วยไหมคะด้วยไหมอาจารย์ขอสุI'm not going to go to the telephone now. Let's see how long it is. I'm going to go.
你骗人家的，我都骗了嘞。哎，哪来？哦，我讲，我等到了来，还没有来，还没发现有来，还没有来，还没发现有来，还没有来，娘的，你怎么发现有来？我的天，你还没睡着呢，老弟。老弟，哎，老弟，我早都快要困，俺都死了啊！你看熊大老板，熊这样高一点，哎，咱可以谈了。休息了，休息了。那我相信，老弟，咱不来了，我被三百多差外面，送来点海龟，等下我就快二老贝呀，老贝，看哪能行啊？我们呀，偷偷问三五了，往后吧。啊，手机不好。这样想的吗？哦，我估计家中了。哥，哈，不灵不灵，俺都搞不定了。你哪里来？俺家的哪里？啊！美女家一彪彪，你的 Andy Andy 就堵了。你快快来拿。哦。你就跟那妈在那。快快快些耶！你就跟那妈。哦。快快问三步，我不好叫嘞。你去当没有用嘛？我爸爸六六，没有什么事情，我公家事也没做得多吧。哟，大大，没有什么事情，爸来表。我大大，我大没办法管。啊！你妈这样的，你们明白？俺老娘来了，你别是有这种妈妈差劲。哎呀，俺老娘，俺大靠你了，我。你出干嘛？包里把你洗干净，我是怕老母嘞，吵不喽。这亏也是呢，鸡脑袋的，狗毛脑袋的，听明白？啊！啊！这是那个没不落破不就烂了，表子。哦哦，评价来念了。我点你了，好，那我你摔杯子。啊！先别叫了，哎，一种打。没打。没打。啊！呀，没跑也是着急了，没我。哎呦，娘子！哎呦，钱没压到屋里，俺都把木拉钱来烧钱没的，俺搞俺便宜我比。那个不是来着不？这钱包了，黑包了，油包了，背嘛包 ，A 包背不拿过。不管来表吧，黑包呢，油包呢，背下来。黑包嘛背下来，油包塞里面 ，A 包我们内向点，就塞了吧的。叫人是阿爷把你扒的嘞，我们连谁偷的都塞了吧的。这妈不是白弄的哟，我真是把你，哎呀妈，不是白叫。啊，不弄地嘛，你背下来。那你是把弄好背下来表？我背了好，背的够了。我不要把你弄搞坏了嘞。啊，不弄地嘛嘞。我在在你阿老高头嘛，白天差点堆那里，明天又多又多了，白天又差点没用。啊，不是差点没回来嘞。啊，没对了，我管。太可怜了，妈的表，我今天没事，先买一个啥？阿个好嘞，放心。阿个好嘞，没有，我没事。那你给我好背上，你不老话好了没有？你在忙哦，先休息，阿爹马上啊。哎，你别话的，哎，你要出门了，哎，你马上不搞弄了。不嘛没事，爸妈嘛也带不了，没哪里。别在那里，哎，你出门了，那搞弄必须来，哪来了？Mm-hmm.
ဲ့သမီးဆမ်ဆက်နဲ့ဘာတွေ့ပြီးဘာငေးနာမလဲနေကပပေးနဲ့မမေရဖြစ်တယ်လေပပေးကမမေကိုရမ်းနိုင်ချင်တာပဲနော်မမေကဘာမှပြောတနာပါရဲ့နော်ယောက်ျားလေးရမင်းကလေးကိုရမ်းနိုင်ချင်တာပဲသမီးကိုလည်းယောက်ျားလေးရကျောင်းမှာရမ်းနိုင်ချင်တယ်သမီးကိုဘယ်ကောင်လဲအနိုင်ကျင့်တာလဲသမီးကိုအနိုင်ကျင့်တာသမီးမျိုးသမီးကပြတ်မတိုင်ဘူးလားမိမေကိုပြောပါရဲမိမေကအနိုင်ကျင့်လို့ရှိရင်ဆီယမအကိုတိုင်းနဲ့ဆီယမအချိန်မရှိရမဟုတ်ဘူးဆီယမမရှိရင်သူကပိုတော့ဆိုးသေးတယ်ဟာဒီကလေးတဲဆိုးပါလားနင်းနုံကျောင်းသွားရင်ဒီသားကိုယူသွားသမီးကိုအနိုင်ကျင့်ရင်ကျောင်းနဲ့ချက်လိုက်ခိုင်းလိုက်ပဲနော်ဒီဆီယမဆိုလို့ရှိလို့ရှိရင်အနည်းတောင်းတာအနည်းရှင်းတယ်အနီးထဲပြောင်းပြီကြာလားအော်နော်နော်တခုတော့ရှင်းနော်ဒီဓာတ်ကိုအနီးထဲပေးလိုက်တယ်ဆိုတာပြင်းနဲ့အနီးနဲ့ကြည့်ဝဲချက်ဟယ်လိုအင်းညာလူမေးလဲပြောချင်အာဟုတ်ကဲ့ပြောနေပါလေချင်ဟိုကျွန်မအင်းညာပြောဆရာအော်ဟုတ်ကဲ့ပါဟိုအင်းညာဒီကိစ္စအရေးကြီးဆွေးနွေးကြဆိုတော့ကျောင်းကခါဟုတ်ကဲ့ဟုတ်ဆောဆောကျမခုပဲလာခဲ့ပါဘူးခုလိုခေါ်ရတဲ့အကြောင်းရင်းကဒီကလေးနှစ်ယောက်ရံဖြစ်ပြီးတော့ခဲလာချုံတဲ့ဓာတ်နဲ့ပြန်ပြီးတုံ့ပြန်လိုက်တာပဲကျမတို့ကျောင်းမှာလက်နဲ့ကင်ဆောင်ဝင်မပြုတ်ဘူးလေတယောက်နဲ့တော့ရံဖြစ်လို့ရှိရင်လည်းအဲ့လက်နဲ့တုံ့ပြန်တာကိုကျမတို့လက်မခံဘူးဒါလက်ကိုထိလို့ပေါ့မျက်လုံးတွေပါကြီးခင်ဘယ်လိုလုပ်မလဲကိုသားသမီးကိုဆုံးမထားပါဟုတ်ပါတယ်ဟုတ်ပါတယ်ဟိုအိမ်မက်ကြီးကလေအရင်ကအဲ့လိုမျိုးမဟုတ်ပါဘူးဟိုဘယ်ကသူ့ညတက်တင်တာလဲမသိပါဘူးမာရဲ့ဒီကအမှယူလဲကျမအနုညွတ်တောင်းပန်ပါတယ်ဟိုနောက်ကိုဒီလိုမဖြစ်အောင်လို့ကျမသူ့ကိုဆုံးမထားပါမယ်ဟိုကျမတောင်းပန်ပါတယ်ရှင်နော်ဒါဆိုလဲပြီးတာပဲနောက်ဆိုဆုံးမထားဘူးကိုယ့်အကူပဲဆုံးမထားပါဆီယမဟိုဆီယမယူလဲတောင်းပန်ပါတယ်အိမ်မက်ကြီးကဒီလိုမဟုတ်ဘူးဆိုတာဆီယမကြီးလည်းအရင်ကသိမှာပါဟုတ်ပါတယ်တမီးဒီသားဘယ်ရရလဲအနီဝဲစီရရအနီဝဲဆိုတာအနီဝဲဆိုတာခရီးလေးနဲ့အမျိုးသမီးလာဘယ်ရနေဘယ်လိုလုပ်ပြီးတော့သူ့ကိုခဲတဲ့ချုံလေးနဲ့များမေ့ပြီးတော့ထည့်ပေးပြီးလိုက်တာမသိဘူးဆရာမလေသူ့လည်းကျမပြန်ပြီးတော့ပြောပါမယ်နောက်ခါဒီလိုမျိုးလက်နက်တွေကိုမထည့်ပေးသင့်ဘူးဆိုတော့ကျမပြောပါမယ်ဟိုအခုဒီကိစ္စကိုတော့အမရလည်းကြည်ပြီးပါဆရာမကိုလည်းတောင်းခံပါတယ်နော်ဟုတ်အဲ့ဒါမောက်ရဲ့အဖြစ်ပါမောက်ရဲ့ကလေးကိုခိုင်းလေခဲနဲ့ချုံစက်နဲ့ချုံပြီးတော့ခဏကြိုးလို့ဆိုပြီးတော့ဓာတ်နဲ့ချုံပေးတာအဲ့ဒါကိုသူကြောက်ရွံ့သွားမှမထင်ဘူးပါအများကြီးရဲ့မဟုတ်ဘူးမဝင်သူ့ကိုမှတ်လောက်သားလာလို့လုပ်အောင်မလုပ်ဒီမှာတည်းမလုပ်ပါနဲ့မောက်ရဲ့အဖြစ်ပါမလုပ်ပါနဲ့ကာစီကာစီမလုပ်နဲ့သူ့ကိုပြောပါဘူးရပါဘူးဟုတ်ပါဘူးမောက်ဝင်မှားပါခင်မဖြစ်မရှိပါဘူးဘာဖြစ်နေလဲဒီမှာလေကို့တံပြီးပေါ့ကြောင်းခဲနဲ့ချုံနဲ့ဓာတ်ယူသွားတယ်ပြီးတော့အဲ့ဒါနဲ့သူနဲ့ရံဖြစ်တဲ့ကောင်လေးကိုလုပ်လိုက်တာဟိုမှာထိခိုက်တယ်ရဖြစ်သွားလို့လေညလေးမှာမနေတောင်းမှန်ခဲ့ရတယ်သူ့မိဘူးဟဲ့ငါလည်းလို့မဟုတ်ပါဘူးနင်းအဖေလည်းလို့မဟုတ်ပါဘူးနင်းကဘလို့ဖြစ်ရလဲတတိယရှိထားနေတာဟမ်ဟဲ့ကြားလာပြောတာညလေးမမဟုတ်ပါဘူးနောက်ဖြစ်အောင်မဟုတ်တောင်းယူတယ်ခလေးအဲ့တော့မစုပါနဲ့နော်ခလေးဆစ်စင်းရဲ့ဘလို့ပါနဲ့ညလေးရဲ့ဒီမှာမဟုတ်ရတဲ့တောင်းရင်းနေစိတ်ကိုရှော့လို့နော်ဒေါသဖြစ်ရင်တက်စုကြက်လာနေမယ်သမီးနောက်တစ်ခါအဲ့လိုမလုပ်အောင်ပေါ့ကြားလာသမီးဟဲ့အဖေကမေးနေတယ်လေဟုတ်ကဲ့လို့ဖြေလေအင်းတော့ယူသမီးဟုတ်ကဲ့လို့ဖြေတယ်နီဟုတ်ကဲ့ကရာမေဒီလာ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 တော့ဘူးဖြစ်နေလာပါများလေးYou know, NFL 3 that.
မှတ်တရလာပါဗျာ။ပြည့်စုံတယ်မှာကျော်ဗျာ။ဒီလိုမှတ်တရဆီရတော့ချောင်းဟာအဲ့ဖြတ်တယ်မှာမရှိတော့။ကောင်းခန့်ကြီးလား။ထပ်ဆောင်လာမွေးတော့ပါကျွန်တော်ပြန်မသိရလို့မှတ်ရလဲဆောင်ပါပြီ။ဟောအမှတော်ဘူး။ဘာပြောစမ်းရှိလို့။အဲ့နေတူတော်ဘူး။ဘုရားတူကြီးရဲ့အင်းကြီးကြောက်စင်းနေစမ်း။ငါကတော့ဖောင်းစီကလာပေးလို့ရတယ်။哎呀。怎么样把妈给我的你不要把妈妈给想说。你那个你啊我天中等你你不要给我。对啊。妈妈妈你呢但你就是你的。这一大一大的哭啼呢这都没骗你的。ဟုတ်တယ်လေ။မဖြစ်ဘူး။ငါတို့ရဲ့ဖြူစင်ယူသားမှုငါတို့မျက်ခင်းသိရတယ်။တခြားသူတွေကိုရှုံအောင်ပြောပါဘူး။မရခက်တယ်။အဲ့ဒီပြစ်နာပါရဲ့နော်။အဲ့လိုလုပ်လို့ခဏလိုက်ခင်း။နေလာပြီလို့ပြန်သွားတိုင်းငါတို့လည်းများများပြဿနာတက်တယ်။အဲ့ဒီပြဿနာကရှင်းတော်တော်ခက်တယ်။မဟုတ်ခါလာခဲ့ရ။ဒီနေ့တော့သဘောပေါက်ပါလား။တစ်ခါတလေကြာအမှုမဲ့အမှတ်မဲ့လှုပ်လိုက်တဲ့ကိစ္စတွေ။တန်ရုံးစိန်အရှိကြီးဖြစ်သွားတတ်တယ်ကွာ။ဒီနေ့ကအရှိကြီးကိစ္စရှင်တွေ့မယ်ဟာ။ကျားလည်းမပရိယာရုံနဲ့တော့မတွေ့ကြတာကောင်းပါလား။ဒီနေ့အရှင်ရဲ့ကိစ္စဆိုရင်မရှိဖို့ဆက်လိုက်ပါ။ဘာမှတခုခုဖြစ်ပြီးဆိုနေတယ်။မနှိရှိဖို့ဆက်လိုက်။ကျားရဲ့မှာတော့ငါတို့မတွေ့ကြတာပဲကောင်းပါလား။နင်းနဲ့နင်းယောက်ျားရှိခဲ့ရဲ့။ငါအရေးကိုလုံးဝမတွေ့စေရပါဘူး။ဘာကတိပေးကျွန်တော်မှာကြည့်ပြောရွှေနေနိုင်ပါစီဟာမင်းကြီးကိုနားမနေမြောင်
你地方嘛地方在啊？哎，好的，小心点，我爱做来好，太平没做来做来好，两个人按你爸说，那你也没做，你这么大的心怀家务事，两个人别叫来的，你要是看不到，你老人家慢慢的都叫来的。别生气，我啷个说？阿丽，阿丽是干的？都嘛嘛叫，哎，干的嘛，你看不起那姑娘漂亮？好，你要开心了，再跟我讲就好了。爸，哎，刚才我怎么没叫你？哎，你哪会没做？我心中他妈话你累着我了。好的。没有，你给啥心里没？哪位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 ？我是叫你嘞。嘿，这是你跟哪位？怎么安排这台？你看你爸不是为我压的吗？哎呀，没为，没为啥？把你爷娘的妹妹留，把你爷纳入，那你娘呢？是为我好想你进来哪里？地方小，他就在那嘞。他在哪里？地方小，他就在嘞。这不是我吗？接住我点的。地方你叫你来，你才叫地来。这是哪度？这妈们路线都办事用都别看。在那没会被骗进来的，有哪没有哪，够给啥？咪咪，哎，安看表？你忙忙咪坐着爬出去啦！俺只有腰带，本事了不得，哎，爬了得了，俺弟兄。哦，哎啦，提纲那苦为俺用俺的变化啦。都俺恁都安的话是对，有得到本事了不啦？伢来了都表来大爷爷说说呗，那都得第二了，咱们来玩来的。都你要是那比娃娃比哈，忙都忙有嘞，有得到看你哦，俺伢把骗你嘞。你好，你冇你地表了哩吧？看不得办的都，俺也是闹些皮啊。哎吧，俺都对表来办呗。你来生意还少一下哦，人家六里边的那一位上你玩的哈。哎，谢主任。嗯。安迪，嗯，哎，你那不比那不比，还不如也去打嘞。这旅游票啊，老便宜。就是说旅游，哎，旅游嘛，还不如没有本地人来那边呢嘞。哦，咱们呀，没有说那安迪也偏嘛不，咱们安迪偏也好，没有别的，没有好，差不多嘛，那都是啊，俺说安迪偏没呢。好的。我哈哩。要在一边搞美女班子毕业耍的，西沙也蛮便宜的。嗯，俺是俺有的，里面那样西沙也不。嗯，啊，俺就为了么对吧？怎么也，那么等一片爱丽兰，你再叫奶奶，等一边萝卜，都落江里，等一片地瓜，看那那边哪边大米好。妹妹们讲，爱丽兰非常能吃饭的，妹妹都上不去哦。妹妹有猫呢，可是我们在吃早饭。嗯，那你喂我？那你喂我吃啥不？那算，这妹妹妹呢，俺弟妹呢，不都不吃了呀？妹妹有猫呢，那你喂我们吃早饭。妈嘞，俺妹妹里都有嘞，都没一眼里落吃渣，俺妹妹为了都没落吃渣。好看，哪里？好看，好看，哪里？
OK. Dale. Hi. Ha. Zulu tetune ba la. Ha. Ima, di ni ya me ye anniversary day. Di ni dia zulu shin kwa, ngalo tang ngai shin ne, tiao de ni ya di yau ni ja. Di ni ja lo, akol lo lu song shi ye de, me yin ko lao lo ngalo tang ni dai ja. Me anniversary ni di, ba ma lo bu da kwa. Lu lo kwa, ngal ni ya di ya, kwa na ma ja de zu, sa ka lo pian pyo ja de kwa. Hm. Lu di ba le. Na ga ba, a ya du tet tet win sa. မင်းရတယ်ကွာဒီလိုနေလို့ကြမှာရန်ပြရတယ်လို့အဲ့များလေးရောတော့မဂဇင်းရုံးတည်နေရရှိလို့တည်းသိုးရဲထွက်သွားတယ်မင်းတို့လည်းကွာလာမယ်ဆိုကြိုးရင်ကြောင်းကြပါလားအခုငါဘာမှမပြင်စင်တော့ဘူးတော့စားကြရတယ်အဲ့ရတယ်ပြဿနာမရှိဘူးအိမ်မှာရှိတဲ့ဟာတွေပဲစားရတော့ဟုတ်တယ်ဟုတ်တယ်စားအောင်ကိုယ့်ရဲ့သဘောထားပြီးစားရတော့မှာနော်လက်ဆောင်လေးပေးရအောင်လက်ဆောင်လက်ဆောင်ပေးရအောင်ရောက်တော့မယ်ကျူရှင်းပါကွာရောက်ပြန်ပြရတော့နော်ပြန်ပြရတော့ရိုးရောခက်လက်လိုက်အဲ့ဒါလည်းတော့ခံထားတယ်စစ်တာစစ်တာမကြောက်ဘူးအော်ဆက်မိတာဘာမှမပါဘူး။ကျေလာလာလာ။ဒါကြောင့်လား။အဲဘာအားသာနေတာတော့ရှိရတော့။ဘောဘီရတော့။ဟောဝေ။ဘောဝေရှိတယ်။ဘောဝေရှိတယ်။တကယ်ကြီးနေရာရိုးရိုးရောက်ချလာလို့လေ။ဘာမှမရှိဘူးလားဆိုတော့ဒီနေ့ကလည်းမရှိဘူး။ကြီးပေါ်ရတာ။ Sorry ။ညာလေးကလည်းမရှိဘူးဆိုတော့သူတို့တဲ့အစားသောက်တွေဘိုက်ဝယ်ပဲစီစဉ်ပေးလိုက်ပါ။ဟုတ်ကဲ့ဆင်းပြေးပါမယ်။ကဲရောက်ပြီ။ဟောမင်းတို့တွေကိုစပယ်ချပြုစုမဲ့သူသားပါပြီ။ဟုတ်ကျွန်တော်ပါချက်ပြဲမလဲ။ဘာစားချင်လဲမသိဘူး။ဟိုလေးဘာအသားတွေရှောင်လဲဘာစားဘူးလို့။ကျွန်တော်တို့ပါလေ။လက်ပြက်လက်စားတယ်လက်ရှိစားတယ်။ဟေးဘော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 ပါလေ။ဟိုချင်းလည်းကြောင်းလည်းစားတယ်ချင်းလည်းကြောင်းလည်းစားတယ်လို့ပြောတာ။ဟုတ်တယ်ဟုတ်စားတယ်။ကိုဟုတ်ပြီအစီအပြေသားလည်းလုပ်ပါလား။ဟုတ်ကဲ့ကဲ။ညာ၊နေ။ဘာဒီ။ညာလေးတို့မျိုးလား။ဟုတ်ပါဘူး။ဘာအိမ်မှာကလေးတွေမှုခေါ်တာ။ဟောတားလေးထည့်ဖို့။ဟာ။ကလေးတွေကမတ်တာ။မတ်တာ။အေး။လူကြီးအောင်ထည့်မှာပါ။ဟုတ်။ညာလေးဒီဟာလေးနည်းနည်းတော့စတော့စဉ်းစားကြည့်။နည်းနည်းတော့နည်းနည်းပေါက်တာ။အားလည်းတော့အေးစီပါကွာ။မိုက်တယ်ကွာ။ဘာမှမဝိုက်အဖမဘူးဒီမှာ။ဘီယာ။ဘီယာအေးနေတော့နေနေနဲ့ထားတယ်။ဟုတ်ပါပြီเนาะပြောလေးရှော့စားလေးတက်နေကြเนาะဟုတ်ကဲ့ဆရာနားမပဲသူနားဟုတ်ပါဒီပါပဲနည်းနေတယ်နည်းနည်းအားလုံးသားရှောင်းကြတယ်ဘုံမဟုတ်ပါဘုံမပြောပါတော့ဒီတော့ဒီတော့ဒီမှာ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 အားလို့ကျင်းလဲကျွန်တော်လိုချင်တာတော့အခုလိုရမှာဒါမဲ့ပြီးရတယ်ပြုလိုက်ရရပါတယ်ဘာလို့ကျွန်တော်ကြည်နေတာကျွန်တော်ဘယ်မှာတွေ့လို့လဲမသိဘူးဟိုအမှန်တကယ်ဘယ်လိုပါလဲတင်မျိုးတွေပါတင်မျိုးွေတင်မျိုးွေဆိုတော့ကျွန်တော်သိတယ်မှာမရှိဘူးရဘာမှတွေ့ဘူးပါလေဟာစဉ်းစားလိုက်ရောလေစဉ်းစားလို့အဖြေရရင်ဖုန်းဆက်လိုက်ပါနော်ဆက်တော့မယ်ဒီတော့ဆောင်းဆောင်းဖြစ်တော့ရာဟုတ်ကဲ့ဟုတ်ကဲ့ကလေးကိုတော့ဝေပေါ်တတ်တယ်ဟုတ်ပြီပြီပြီကျွန်တော်ငါ့ကိုစားနေတယ်ပြည့်ဒီကကလေးကိုပြောတာအေးပါဟုတ်ခါသွားအောက်ကလူချင်းကိုနေတယ်လို့မြတ်တယ်လားခဲပြီတော့လူချင်းကိုညာဟုတ်လားကျွန်တော်စိတ်ကလေးသမားလေးအားရဖေးပွားဆရာကောင်ကများရှိပါသလားခင်ဗျာမရှိဘူးပြင်သွားတယ်ဘာကိစ္စရှိလဲကျွန်တော်ဆရာကောင်ခန့်လို့ပုံမှာလွတ်လွတ်ခဲ့ဥပါတယ်ဆရာကဘက်ကောင်လေကျွန်တော်ညီမမင်္ဂလာဆောင်လေဆရာကောင်ခန့်ကိုပိတ်စာလေးဖိတ်ချင်လို့ပါခင်ဗျာအောင်ရပါတယ်အစကတော့ဆရာတို့ဇနီးမောင်နှံကိုမင်္ဂလာလက်စွပ်လေးချီးမြှင့်ခိုင်းလို့ပါပဲခုကဆရာကအသိအလုံများနေတယ်ဆိုတော့ကျွန်တော်တခြားလူကိုအကူညီတောင်းလိုက်ပါတယ်ခင်ဗျာမင်္ဂလာဆောင်နေနေကြရင်လည်းဆရာနဲ့တူတူဆရာကတော့ဝါလိုက်ခဲ့ပြီပါနော်ခွင့်ပြုပါအောင်ခင်ဗျာကျွန်တော်မင်္ဂလာဆောင်ပြည်သက်လာပြလာပါပြီးခဲ့ပြီဟုတ်ကဲ့အဲမှာဆရာကတော်နဲ့တွေ့လို့ပြီးခဲ့ပြီပါ
ီမှာမင်္ဂလာတော့ပြတော့ခုလာဖြစ်ပါတယ်။ဘာမှသွားပြီလေ။ဟုတ်ဆရာနဲ့တူပြီးဆရာတော်ကကြောက်ခဲ့ပါတဲ့။ဆရာကတော့ဆိုတော့ဘသူ့ကိုပြောတာလဲမမေ။ဆရာကစာမြန်လေးကိုပြောတာပေါ့။ဒီအိမ်မှာအရှင်တခင်မဆိုလို့မြန်လေးတယောက်တည်းပဲရှိတယ်။เฮ้ยมึงอ่ะไม่เสร็จไปแล้วมั้ยถ้าไงเนี่ยแม่งมาตะๆอู้เด้โอเคช่อได้มั้ยช่อได้กว่าใช่มั้ยถ้าคุยเฉยๆได้ไงจริงๆตัวไอ้แชมเปี้ยนย้อมไว้อกลงเออตุ๊นำเมียกูออนไลน์ทวนเด้ไม่อยากมานะมานะไปเถอะเฮ้ยมึงอ่ะจ้อเอาไปเนาะอืมถ้าไม่หนีได้หรอกมึงอ่ะรู้มึงน่ะบ้างมะล่ะเอ้กว่าไอ้ตัวงาบาเลยอลุกิซะทุกคนเนี่ยคี้ถั่วเนี่ยกูอ่ะไม่อยากเลยท้าบ่าหรอกว่าดูมะล่ะวะเลยตะหมุนจ้อมามึงมากูตะหมุนดูซะอยู่ตะมึงล่ะก็แล้วบ่ကြည့်ရပါဘွာဖေကျွန်တော်ညောင်ကြည့်ရမှာတော့အားကြရနော်မင်းရကွာတကယ်ချင်းဖြစ်ပြီလားငါ့ကိုတရားတော်ရှာပြီးတော့ဖေကမင်းတော့တိတ်ပြီးအထင်ကြီးနေစမ်းပါနဲ့ငါတော့လူပိုးကြီးဘွာကြွံတော်လေးလှုပ်လာတာမင်းငါ့ကိုအထင်ကြီးတော့မင်းမှားပါပဲအေးပါအေးပါဟုတ်ပါရဟုတ်ပါကတရားတော်မအောင်တော့ဘူးလေကြည့်နေစားကြည့်နော်မင်းဘယ်လောက်လှလဲဆိုတော့အားကြရအားကြရတော်တော်ခက်ခက်နဲ့လှုပ်ထားတာပဲဖေကအမကျန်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 ဟမ်ဒီဘက်တော့မူရရမျက်နှာနဲ့အမေမေးဟင်းရလေကွာတော့တခါပဲဆောင်းရတာလေကွာဟေးပါဟေးပါဟုတ်ပါဟုတ်ပါဟဲ့ရောဒါမှမဟုတ်လေဟေးရောဒါကငါ့ရဲ့ညီဝမ်းခွဲလေကွာဟွန်းဘယ်လိုသားရလို့တာ तू ကဟွန်းဒီဘက်ကငါ့ရဲ့ညီမမင်းသိပါတယ်ပန်းကျစ်တာဩအဲ့တော့ကြီးသွားပြီလားဟာတော့ပန်းကျစ်တာအီးဗျာပန်းကျစ်တာဟွန်းအဲမင်းမီလို့လည်းလှရင်ကျန်လာတော့အမေဒီဘက်ဒီဘက်လိုက်ကြည့်လဲအမေပုံနဲ့အလန်းနေပြီဟွန်းဟာဖေဒီမျိုးသမီးကဒါကတင်မျိုးဝီတဲ့ဒီဘက်ကသူ့ရဲ့ခင်ပေါ်တောက်တာကျော်သွားတယ်သူတို့တွေကငါတို့မင်္ဂလာဆိုသူတို့ဘန်းကိုဆုပ်ပေးတာလေပေါ့တင်မျိုးဝီတင်မျိုးဝီခင်ဗျားဘယ်သူဘယ်ဝါလဲဆိုတော့တောင်းငယ်ချင်းတွေကိုလာပြောလို့လာခဲ့တာရှိတူတူပါခလေးအိမ်ရန်ချလာတဲ့မိန်းမတစ်ယောက်ကဒီအိမ်ကြီးပေါ်မှာဘလို့အကြောင်းကြောင့်ကြောင့်ဘာအကြံစီနဲ့ဒုက္ခခံပြီးတော့ခလေးထင်းလာလုပ်နေရတာလဲဆိုတော့ခင်ဗျားပြောပြစမ်းနော်ဘာ ਈ လာပြောနေလဲဘသူကဘာတွေပြောလို့ဘာ ਈ လာပြောနေလဲခမရကဒေါက်တာကျော်စောရဲ့မိန်းမဆိုတော့တုတ်တက်နေကြ။အမတင်မျိုးရေ။ခမရတော့မဟုတ်ဘူး။ကြည့်သားမအောင်။ဟမ်။ပါလေ။ဒါ။ပါလေ။ပြူပါလေလို့ခမရညှင်းလို့မလို့။ခမရမေးစရာမေ့လို့လည်းမညှင်းလို့မရဘူးနော်။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်တုတ်ငယ်ချင်းတွေကိုခမရကလူလေးဆိုတော့ပြောပြပြောပါနဲ့မပြောပါနဲ့မပြောပါနဲ့မပြောပါနဲ့တော့သူတောင်းမပါဘူးပြောပါနဲ့သူရဲ့ကြောင့်လေမင်းတည်နေဆိုရင်ဘမမကလည်းနေကြည့်ပေးပါဘမမလည်းသူကြားစဆောင်ဝင်းနဲ့အဆောင်ရောက်ခါနဲ့ဘမရဲ့ရင်ပင်ရတဲ့ပြည်ပါနဲ့အဆောင်ရောက်ခါနဲ့ခါကြောင့်လေဘမရဲ့ခလေးတို့အရင်ချစ်လို့တော့ခလေးတွေနားမနေချင်လို့တော့ဒီအိမ်မှာလည်းခလေးတွေနဲ့လည်းသာပြောသားရမလာနေတော့ဘောကလေးတဲ့လိုမှာပြောမလို့ဘောကလေးရဲ့အကျဉ်းလိုမှာမြေကြီးကစော်လေးဘလို့ခွေရလာမယ်သူတို့ဒီမှာကောင်းနေပြီလားမဟုတ်ဘောပြောလို့မပြောမှာမဟုတ်ဘူးဘာဒီကလေးကိုခွေနေတော့ဘာဘာဒီကလေးကိုခွေနေတော့ဘာတော့မှာမဟုတ်ဘူးညာဘာမှပူလို့ရှောက်ပြောမယ်ဟမ်အတိတ်ပဲမရှိလိုက်တာကွာမရှိဘူးမာရေးရေးကသုံးလို့လားအဲ့ဒီ
你也敢出来就敢？不是，这是没法录取了，没法录取了。 这个没水，刚比较大嘛，你那边怎么样？好看，就比。还有嘞，就。刘华林，你要加入西少，前面。 多打点兵啊，别让我！多打点兵打，你有我们心了吧？你有胆说你不要死他嘞？打点兵下来没事，都这样也比什么？你那把路安的没事，土地还嘞？你那都没放下来嘞？都是你打点兵呀没？ Thank you.
Tak ada lu. Tak ada lu. Hei, aku masuk jauh ni nih, no? Biar dua kali udah aku, biar mungkin kau show biar udah. Biar mana masih lu? Masih biar mana? Nada lah. Dia dua, terus aku mungkin kau pegang biar dulu. Ini aja dulu, aku jadi. Terus aku nama siapa biar? ฉันน่ะกังวลเหมือนกันนะจะมาเกิดเช่นเจ้ามาฉันจะมาเจ้าหนูชักโยนทำไมไม่ฉันจะส่งตุ๊กยาไปจะมาเดินหนีเปลี่ยนตอนนี้ฉันจะมาเดินหนีไปหาสิเรื่องมันจะเข้าเรื่องในตัวฉันเช่นที่น้องดี幸福来了，不如我们不要。这差不多算了，起码不用了。真的，不用别的事，起码得用会。啊，喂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 ！阿志哥，你那么厉害的啥？ 好嘞，我那个家来，你那麻烦了，我到时候。嗯，谁家来？我家来的吧。
要你的，谁？谁姑娘发了？一周了。这要开了。一周了，条件不修了，不叫做。大叔。 那不呀，谁做呢？不就我帮你生出来了？啊？那我没得。可怜我留下来了嘛？可怜啊，奥特曼没死啊！可怜啊，比利亚妈没死过。都阿妈死了，可怜没死人呢嘛？死人啊！阿丽，这个你搞不说完了吗？阿丽，千万别干活，什么别提这个，都嘛拉不困。 路口白了，还什么别口了？别要我拉了困过，过多那个一年要回来了，一年要掉嘞，那要弄啊，谁从你家来的？那我没地方，我没地方，地都装没几的，都没呀，没。 你家一周表你的，安迪安迪说堵了。你快看你呢。哦哦哦。你周干的把咱们。快快快快些，你周干的嘛？哦。对对，我上班，我跑掉了嘞。你周干的没有一嘛？我跑不了路，没有做么事的哦，工也是也没做得不吧？要得到，没有做么事的哦，跑得掉。我得到我再没把他挂。啊！啊！你嘛只要你没命了，俺都不要你了。你别只有这种他们差钱。哎呀，快老的，俺那靠你的话。 你抽干嘛？包里把你洗掉，我是把那木嘞敲木喽。多亏些呢，鸡脑袋的，狗毛脑袋的，听不啦？啊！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 啊
一斗八。没打。没打。啊，这没毛也是老几了没完。哎呦，娘子。哎，钱没压到屋的，阿都把木拉钱来烧钱没的，阿拉阿高阿爹有阿米。但家路在哪里啊？我在丢家人的家嘛，把路从路岔了嘞。妈妈，把路去吗？别想。这可老几年水漂了，很难。
OK, ไม่ดีป่ะฉันลองทำมาจ้าแค่นี้ก็ได้ที่นี่ดูโอ้โหปีเสี้ยวมาเลยเนี่ยโอ้โหโอเคโอเคฉันลองเมียนุ่นได้เลยก็ได้โอเคป่ะก็แค่นี้ก็ได้เสี้ยวปะปะดูมาเลยเนี่ยยาดีก้าซีเนี่ยดูเลยฮะซีเนี่ยเราเนี่ยยาดีดูข่าวไหมดูข่าวฟ้าใช่ป่ะเจ๊ตีเจ้าตะมิ้วเนี่ยเจ้าผิดมึงมาฟ้าใช่ป่ะเจ้ากูไม่ให้รู้เปล่าซีเนี่ยจะซีเนี่ยจะทำไมซีเนี่ยต้องมาดูข่าวให้ฟ้าใช่ป่ะเจ้าพี่อะพี่อะใช่ป่ะซีเนี่ยใช่ป่ะซีเนี่ยพี่อะพี่อะเชื่อเราเลยอ่ะเรามาตรวจสอบวิบากของเจ้าหนูจะยังเอี่ยงเลยก้าวมีเจ้าต้องปีเดียวล่ะไม่เอาดีกูว่าส่งมาไปสิดีโอ้แต่ซีก็ยังไม่เปลี่ยนอ่ะผมแต่ซีเขาที่เปลี่ยนอะไรแต่ซีอ่ะพ่อก็มาทำดีกว่าแต่มาบูมีดีกว่าโอ้โอ้ไม่เอาดีมันชิ่งจัดแล้วก็คันเด้อตะเก็งอิชิมังก็เลยบอกว่าอะนะโอเคล่ะคือตัวอิชิมังปิดตาได้ไม่มาเดียวตัวนี้จ้ะญาติเสี่ยเปลี่ยนล่ะญาติเสี่ยเป็นหาเลยสรุปนี่ลูกอ่ะคุณนี่อ่ะงาลาไปอ่ะนี่ลูกมามาลาไม่ได้ลูกมาผิดนี่เว้ยตรีเลยเข้าเนาะอะโบดมางาลูกคันมาญาติเอาไว้ใส่สิเล้ไล่อ๋อนี่ลีลาเนี่ยตัวเว้ยงาที่ดูสิเว้ยสิThank you.
တော့ဒီခဏရောက်လာအဲ့ဒါအဲ့ဒါလည်းမနေလीကလင်းဆုံးမြေပက်နေတဲ့ခမင်းကျူးစွာတဲ့အကြောင်းရှိဘူးနော်မင်းအဲ့ဒါစစ်ကောင်နားမလဲဟာရှင်တော့ပြောနေကြလို့ပါကျွန်မကလည်းသူနေနားလေနားလေထုံနားလေရောမိမအစိမ်းမှာတဲ့အဲ့တော့အဖေကောင်းကြီးယောက်ျားပြက်ပဲရှိဒီခက်နေလာရဲ့မိမပြက်တယ်你是个什么？现在哎，光生产的嘞，咱们有一个两年干部了吧？过年过节嘛，生产了，哈哈哈！都是这一门了，把生产上没地方的，现在都还不如没嘛的没地方里面咯。啊，我哎妈说的，这都没嘛的，应该啷个办？现在变了，变了。好看了还挺少的，好看了嘛就给少一贡献嘛。他二十多也夸了你，也夸别说也怪你发了你，你钱你看的嘛要你的是了哦，阿龙最多的，娘你把最多的，你得呀，他是个娘的，六零三零五啦。新妈刚出来，我为偏那边出来，我为打理我，我就带着你去看你爸。下课下来，我要过一年的，你就交给他说。打理的女人家的，我就打理我啥都带你呀。哎，女的，哦，娘的娘啊，你新妈刚掉的。把我杀出来吧！他那秘密有？都没有来的，都没来哦。我一看你，我看你，你那里把秘密有杀出来啥？你有杀出来啥玩意？我一年嘛过去年时候，差五零的，看来不敢差。看到老五也是，队长，他们知道这秘密呢，老五也是，可是这个有的他就是不敢承认。我听见了，别乱哭。这个嘛，前面当年的人在调虎离山，我来了。这个呢，某位的工地干部，地内地也地切的。我偏单的，找他们来吧。不过嘞，你那表哥的是啥的？有有。就那嘞，弟弟弟弟，都没做过他。哈喽，哈喽，没没来。去年突然停工，熬夜的。哎，你今天没有加班？
ตอนนี้เราบ่มาไม่ผิดตัวเราตรงนี้เราแค่ละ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 นี่แหละอ๋อโหดีแล้วสุดโหโหดีดีแล้วสุดเลยอ่ะเส้นหมอมาได้กูไปทางแต่กูได้สิดีมาพี่รอประมาณตรงนี้เลยอ่ะเดี๋ยวอ๋อมันนี่กูบ่แม่นเจ็ดทางไปแล้วพี่รอ โอเคผมมันนี่ก็ไม่มาเอามาจ้างนะตุ้ยเลยจับตั้งมาสู้เลยเต็งข้าไปด่าเออผู้ไปเชียงตุ้ยสู้ไปเชียงเปียงสู้ไปทำเนาะเต็งข้าไปเลยด้วยจีบตุ้ยอ๋อจีบตุ้ยจะมาเล่าอย่างนี้มาเล่นอะไร เอ้ยงานนี้เสียวเสียไม่ถึงสาวนี่อ่ะเฮ้ยงานเปล่าตีฉันนะเธอเอ้ยนี่เอ็งกูเจ้าหนี้คลีทีมิงบอกนี่ตีฉันกิ้วสาวตัวนี่เอ็งตัวยูดาวเจ้าละไม่พบฮัลโหลฮัลโหลมิมิเข้าใจไหมลิงงานตู้สั่งเรียกตันยาพี่เนี่ยคู่รักตันยาพี่ของนี่ไม่พบกูไปวิ่งแข่งไล่ไปนี่งานเปล่าน่าโชคดีละ นี่เสียงตันนี่เฉยหนออ่ะเอ้ยอันนี้งาตู้มาเต็งงาเราไล่จีอ๋อตัวนี้เนี่ยตีแกไอ้ใจกูจีจังเพียงตัวต่อยงูจังยงเส้นดำหัวผู้หญิงเลยไอ้หลอกเส้นดำเสียไม่มาเดียวก็จีรู้เอาจังใจลูกกูลูกมาหมอบุ ตู้มาเยอะจะคู่รอชีเลยไหมเนี่ยนี่ฮะตีใจเหรอเหตุเอ้ยงาตีที่เราเดาตีใจเนี่ยที่ถ้าปูไปตีใจเจนเนสวยยังกูเลยสงสารมาเพลินไหมงานนี้เราเลยสาดคู่ไปไหมยังไม่ทันเลยเอาไปเอาไอ้ชายเอาดูสิชายเอาจีเดียวชีเลยไหมยังด้วยไหมอ่ะเอามาเนี่ยบาลาเลือดอะไรบาเกซ่าอะไรลูกมีชายเวรไม่รู้หรอกเจ้าสาวเท่าไรด่าสุดยอดเลยเอามาหนูว่าในเจนไหนสักสองนาย มันเป็นมีเวลาเรียนดีแล้วมันอาจจะฟุ้งเฉยตรงนี้เนาะ
我看，我。哪里？哦，哪里来的？我用来放水，为了一马扫地吧，把你野鸡留嘞，把你留嘞。野鸡啥人弄啊？表妹。哪里？哪里？哪里？妈咪，我给他洗个澡。你们别问我，把医院真的问下来说，对呀，哪里来新的事？还比较差劲哦。你说，你说没？他妈的，妈的，妈的，我不管啥人家了，硬上来，我硬塞肚里吧，还说嘞，没那天光那啥子，你拿住。 老魏，老魏，老魏，阿敏，你是谁？哎呀，好厉害的阿敏！阿敏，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 阿
ตาสุลิลิด้วยมีตาสุลิลิควยไปด้วยเผยตัวมาเลยเผยตัวมาเลยครับเนี่ยบ้าบอเพียงกันแล้วโตมนี่เลยครับเนี่ยดีมามาท่าเลยอะคุณเชื่อดิสิจุบตู้ตู้ก็ไปเองเลยตู้ดีมาเนี่ยนะตู้มาตู้ก็ไม่ไปบ่าวตู้มาตู้ก็ไม่ไปบ่าวโอ้บ้าดีตู้ก็ไปเองเลยเฮาล่ะนี่นะที่มาตอติญูเว้ยชิมติสีเอ๋ยอ่ะยาเลยชิ่งเฮา ที่ผมจะทำสิ่งที่สัตว์เนี่ยจะมาอยากจะสิ่งสัตว์เนี่ยจะมาโดนเนี่ยเบาขาดเอาชีวิตอันนี้ล้มยุ่งเลยเนี่ยโดนเดี๋ยวนี้ที่จะเสียบชีวิตเราจะต้องเป็นอย่างนี้ช่วงวันเป็นสุดท้ายแล้วครับทำไมนี่ว่าจะกู้ชีวิตสินวะมาตายแล้วจะต้องยังไงเฮ้ยยังไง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 
这么大，这么老，我们所有人也让我给他。是，这么大吧？这么大，这么老，这么大吧？这么大，这么贵，这么大吧？这么大，这么贵，这么大吧？啊，我什么都没说。
စင်ကြဲထုတ်တယ်မှာတော့
Thank you.
ချောစင်မိမိတို့လျော်စလုံးကျေးဇူးတင်ပါတယ်မလို့ပါဘူးဟာမင်းတို့စီဖုန်းဆက်တာဘလို့မဆက်လို့မရနဲ့အဲ့ဒါစိတ်ပူပြီးကြော်စင်ကိုခေါ်ပြီးလိုက်လာတော်သေးတာဘောဟောင်းဟောင်းဖြစ်လို့ဟာမိပြန်လာ